မြမသမိုင်းမှာဟိုတိုက်စစ်တပ်နာချုပ်နှစ်ခုတောင်ပေးလိုက်ရတဲ့စီဦးစီးချုပ်ဖြစ်မတန်းဝင်သွားမတန်းဝင်တာဗောဘလို့တိုက်နိုင်မရဘူးသူတို့ကျိန်းနေတာဒီလိုက်စားကိုကျိန်းနေကြားလိုက်ဒါဘယ်တော့မှတိုက်လို့မရတော့အားလုံးမင်္ဂလာပါ။ကျွန်တော်ပြည်သူအမှန်ငါတို့တန်စီစဉ်ရတဲ့ကြိုဆိုလိုက်ပါတယ်။ဟိုဒီခါကျွန်တော်တို့ဟိုပါပေါ့။လွမ်းမောပဲ။ဗီဒီယိုလေးတစ်ပုဒ်ကြောင်ပြောကြမှာပေါ့။အာသူပါချတဲ့တီလုံးလေးနဲ့။နာနာနာ။နောက်ပါဒီတပတ်ကလေးတွေခေါင်းပေါ်တင်ပြီးတော့။အဲ့ဒါအခုဒါဘုလည်းကြည့်ပြီးသွားပြီပေါ့နော်။ဒါ3မိနစ်ကြော်ကြာရှိတဲ့ဗီဒီယိုပေါ့။ဒါကတော့မှတ်တမ်းအနေနဲ့သူတို့ရိုက်ထားတဲ့ဟာကိုပဲကျွန်တော်ကကြည့်ရပါပေါ့နော်။တကယ်သတင်းတက်လာတဲ့ဟာရယ်ဆိုရင်အဲထပ်ပြီးတော့သုံးသပ်လို့ရတယ်အများကြီးပဲပေါ့နော်ဒါအန်းနဲ့ခွားကိုသူတို့စစ်ကူလာကြတယ်မောင်းတော့လည်းပါတယ်နော်မောင်းတော့လည်းပါတယ်စစ်ကူလာတဲ့ဒီရင်နန်းတွေပေါ့နော်စစ်ကြောင်းတွေကိုဖျက်တိုက်တဲ့အခါမှာအဲ့ခုနကလိုမျိုးရောက်200ကျော်တော့ရောက်100ကျော်တော့အဲ့ဟာတွေအကုန်လုံးကစစ်ကြောင်းတစ်ခုလုံးပျောက်သလောက်နေပါဖြစ်သွားထည့်သွားပြီးတော့လောင်းနေဆိုပတ်ပတ်ဆက်ဆက်ပဲနော်ဟိုရိုက်ထားလည်းကြီးလင်းနေပြီးတော့အဲ့လိုချိုးဟာတွေဆိုရင်သူကအဲ့လိုဒီမွေးရဆွေးဝါးတုံးဆွဲတဲ့ဟာတွေကအစတက်တည်နေတော့ပါတယ်ဘုံကအပင်နာပါပေါ့နော်အဲ့ပြီးရင်တိသိရမီးရဲ့လက်နက်တွေဆိုလဲကြည့်လိုက်ရင်ဒါ MA3 တွေဆိုစီးညာပဲအဲ့ဒါဆိုဒါတို့တက်ချက်ကြီးတို့ဘိုးကြီးတို့ကင်တဲ့ဟာတွေပေါ့နော်အဲ့ဒါဆိုဘလောက်တောင်မှရာရှိတေကြသလဲဆိုရဲဟာလဲမြင်ရတာပေါ့ဘုံကပြီးတော့ကျတော့ဟိုတကယ်ပြောရင်ဒီအင်အား180လောက်ပါတယ်ဆိုနေတာတကယ်ပြောရင်တော့သူက180ကျော်လောက်ဟိုဖြစ်တာပေါ့နော်ဒါပေမဲ့ထွက်လာတာ W Azar လောက်ရှိတယ်အဲ W Azar လောက်ဆိုတော့ W ကအရင်တော့မှဒါစစ်ကြောင်းတစ်ကြောင်းလုံးကြာသွားတယ်လို့နေရင်တင်းလုံးကုန်သွားတယ်လို့အဲ့လောက်အဆင်ကိုပြောကြအခုကျ W Azar လုံးကုန်သွားတယ်ဆိုပြီးအဆင်နေတပြေးပြေးပို့ပြီးတော့မြင့်လာပါပေါ့နော်အဲပြီးတော့ဒါအောင်မြင်မှုတွေဆိုလဲသူကလေကြောင်းကလည်းတောက်လျှောက်ဒါပြစ်ကူပေးတယ်အဲ့အပြင်မှဒါဒီရေတက်တင်းမောတွေကလည်းတောက်လျှောက်ပြစ်ကူပေးတယ်ပြီးရင် drone တွေပါတယ်အဲ့ဂျားတွေကမှဒီဒါကျွန်တော်ဒီဘက်ကအဖွဲ့တွေကလုံးဝအဲ့လိုမျိုးအောင်မြင်မှုရအောင်ပြင်းနိုင်တာပေါ့နော်အဲပြီးတော့ဒီလိုမျိုးဟာဆိုရင်သူကအဲစစ်တပ်ကပြန်ပြီးတော့သူတို့ကိုသတင်းမောင်းချတာတက်တီမှာရှိတဲ့ဒီမိသားစုတွေပေါ့နော်အဲဒီဥစ္စာတွေထုတ်ပြန်လိုက်ပြီးအေးအေးဒီကနေ့ပတ်သက်လို့မှတ်တမ်းနေနဲ့တင်လိုက်ပြီးဆိုတဲ့ခါကျမှသူတို့ယောက်ျားတွေတင်မှန်းသိရအဲ့လောက်ထိကိုချင်းနေစိုးသွားပေါ့နော်ပြီးတော့ဒါတချို့တက်တယ်ဆိုဘုံဟိုဟာဖြစ်မှလည်းဟိုတက်ကတနေရာနဲ့တနေရာမတူဟုတ်တယ်ဟုတ်တယ်ဟိုဟာပါလေအကြောင်းအီယာဒန်တက်တယ်ပေါ့ဟုတ်တယ်ပေါ့ဟင်းသတာတို့ဟင်းသတာမအူပင်အိမ်မဲပြင်လိုက်သားရပါသေးတယ်ပြီးရင်ဒါဟိုအန်းဆိုရင်ဒါ310516ပေါ့နော်အဲအဲ့လိုဟာမျိုးတွေသူကထုံထုတ်ထားရလဲတွေ့တော့တဏျာနဲ့တဏျာမတူဘူးပေါ့ဘုံကဒါတွေဘလို့ဖြစ်တာလဲပေါ့နော်ဟိုပုံမှန်ဆိုသိရမလားတမအောက်ကဟာဝဲဒါအန်းဆိုရင်ဒါပြစ်တင်နေတယ်နော်ဒါ W ပါပေါ့နော်ဒါရှစ်ရှစ်လောက်ခံ W ပါအခုဟိုငားရင်းဆိုရင်အဲ့လိုမဟုတ်ဘူးတဏျာစီဖြစ်နေတယ်ဘလို့အချိန်တွေကြောင်းမလို့ဒါတော့ဒီပွဲပြတ်တယ်ရတယ်ဘောလို့ဘလို့အချိန်တွေကြောင်းဒါတော့ဒီပွဲပြတ်နေရတယ်ဆိုတော့အဲ့ဒါကကကောင်းကောင်းသောရလက်တစ်ခုလို့ဒီတော်တော်လိုင်းအတွက်ပေါ့နော်တော်တော်လိုင်းအတွက်ကကောင်းသောရလက်တစ်ခုလို့ခံစားရတယ်ဘာဖြစ်လို့လဲဆိုတော့ဒီအီယာဝီတန်းတက်တွေကဒီဘက်အေးမှာသွားပြီးတော့မှရခိုင်ပြည်နယ်မှာသွားပြီးတော့မှသူမြောသာသွားဖြစ်နေရတယ်သွားဖြစ်နေရပြီးတော့တကယ်တကယ်အီယာဝီတန်းကိုတိုက်မယ်လဲဆိုလဲဆိုအီယာဝီတန်းကိုဝင်ပြီလဲဆိုလဲဆိုဘာမှမရှိတော့ဘူးတက်ကြီးအခွန်ပဲကြံတော့မယ်ဒီတိုင်းပဲဟိုရှစ်ရှစ်ရှိရှိကတက်တယ်လေအဲ့ဒီမှာသွားပြီးတော့ဟိုဘာဖြစ်နေရတာဖြစ်တဲ့အတွက်သူကတကယ်တကယ်မကွေးတိုင်းမှာတကယ်နောက်တန်းဌာနချုပ်တွေလုတော့မယ်ဆိုလို့ရှိရင်အေးစေးလောက်လို့ရတဲ့အနေအထားမျိုးပေါ့နော်အကြောက်အဆုံးလေးတစ်ခုပဲကျန်တော့မှာပေါ့ကျန်တာကတော့တကယ်ခံတိုင်းမဲ့လူကတော့လုံးဝနှဲဝါးကြီးပေါ့အဲ့လိုပဲပကိုးတိုင်းအနောက်ချမ်းကိုလုံးမယ်ဆိုလို့ရှိရင်ပကိုးတိုင်းအနောက်ချမ်းဒီပြီးခရိုင်ရှိရတာယာဝတီခရိုင်ရှိရအဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီလမ်းပေါ်တစ်လျှောက်မှာဖြန့်ထားတာဆိုရင်တက်မ66ဟုတ်အဲ့ဒီတက်မ66ဒီကဘယ်မှာသွားပြီးတော့တော်ပါဖြစ်နေတယ်ကရင်နီထဲမှာသွားပြီးတော့မှဟိုမှာစူဖီယာလက်ထိုင်နေပါသေးတယ်သွားပြီးအဖမ်းခံနေရတဲ့အခြေအနေမျိုးတွေဖြစ်နေပြီဟုတ်တယ်အဲ့တော့ဒီဘကိုးတိုင်းအနောက်ချမ်းကိုလုံးမယ်ဆိုလို့ရှိရင်လည်းဟိုကဖြစ်သွားပြီပေါ့နော်အဲ့တော့တကယ်ဒီဟာတွေကရလကောင်တစ်ခုလို့သွားပြီးတော့တွဲလို့ရတယ်ပြီးစစ်ကောင်ဒီဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင်သူ့နေမြေကသူ့တက်နော်ဒီမျိုးပေါင်း330မှာဒါရှိကြတော့ဒါသကားသားမှာနေတော့ကိုမှတ်ထားတဲ့ဟာပေါ့နော်ဒါပေမဲ့မျိုးပေါင်း330နဲ့ကြောင်ကြောင်အဲ့ဒါတော့အတိအကျစီးရင်တော့မသိဘူးပေါ့နော်ဒါမျိုးပေါင်း330မှာတက်ဟိုတက်မရှိတဲ့မျိုးက23မျိုးလားပဲရှိတယ်ဟုတ်တက်မရှိတဲ့မျိုးကကျန်တဲ့မျိုးတွေအကုန်လုံးကသူကတက်ရှိရအကုန်တက်ရှိတယ်ဟုတ်တက်ရှိရအဲ့ဒါတော့သူတက်နဲ့တရင်တရင်စီအခြေဆိုင်ပြီးတော့မှဒီတမျိုးတော့တရင်တရင်စီအခြေဆိုင်ပြီးတော့မှကျန်တဲ့23မျိုးပဲလွတ်တာတော့မှပဲသူကသူ့နယ်မြေသူ့အတူမထိန်းနိုင်ဘူးပေါ့နော်ဟုတ်တယ်ဘူဒီတောင်ဆိုတဲ့မျိုးလေးတစ်မျိုးမှတွားကြည့်မယ်ဆိုရင်ဘူဒီတောင်ကတရင်ပနေရင်တောင်ရှိတယ်ဆိုအများကြီးပဲပတ်ချလဲဟုတ်ညာဟို
တွတ်တွက်ကြည့်မယ်ဆိုရင်ဘူဒီတော့မှနေခဲ့တာဆိုရှင်းရင်ကိုရင်လောက်ရှိရဲ့အခြေချပြူကတစ်ခုရှိရဲ့တမတော်နာကြောင့်ဒီခုရှိတယ်တင်းရင်တွေကိုအဲ့လောက်ရှိတယ်တင်းရင်ကိုအဲ့လောက်ရှိတာကိုတကယ်တကယ်ဘူဒီတော့မျိုးဟိုတကယ်တိုက်ပြီးရဲဆိုရဲဆိုတော့ထိန်းချုံနိုင်လားဆိုမထိန်းချုံနိုင်ဘူးအဲ့တော့ဘာဖြစ်လဲဆိုရင်ဆက်ကားသားဘက်ကတွတ်ကြည့်မယ်ဆိုလို့ရှိရင်ကိုဟာနဲ့ကိုတော့မထိန်းချုံနိုင်တဲ့အနေထားလို့ဒါသွားပြီးတော့တွတ်လို့ရယူပါတော့အဲ့တော့ဒီဟိုသူတို့ဘောမဘက်ကဟိုသူတို့ဘဘကြီးတွေရေးနေတဲ့လူတွေလည်းအဒီနေ့မနေ့ဝေဖတ်ကြည့်တာဆိုတော်တော်ပောက်ခွဲနေကွန်မန့်နေဆိုတကယ်ပြောစရာကြီးပြောစရာကြီးကောင်းတာဘောဝါတယ်ဟိုဟာဟိုမြမသမိုင်းမှာဟိုတိုက်စစ်တနာကျုံနှစ်ခုတောင်ပေးလိုက်ရတဲ့စီဦးစီးချုပ်ဖြစ်မတန်းဝင်သွားမတန်းဝင်တာဗောတယ်နောက်ခုမကအောင်လောင်းပါမင်းနောက်တစ်ယောက်ကဗာမန့်လဲဆိုဟွာတဲ့ဗာလဲပြည်သူရွေးချယ်တင်မြှောက်ထားတဲ့ပြည်သူရွေးချယ်တင်မြှောက်လို့ဖြစ်လာတဲ့တမတလွယ်ရမယ်ဆက်လွယ်ဟိုဟောဟောဟိုလွယ်တဲ့កောင်ပဲกว่าတယ်ဖြစ်มาပေါ့တယ်တင်းလူပြီးလွယ်တဲ့កောင်တင်းလူပြီးလွယ်တဲ့កောင်ပဲဖြစ်มาပေါ့တယ်တို့ရိုင်းရိုင်းတို့တော်တော်ခက်ရိုင်းရိုင်းနေရေးတာပေါ့เนาะဒါတွေကပြန်ပြိုးပြန်ပြီးတော့มาဒါပြည်သူလူလူအဲ့ဒီတိုင်းဓာတ်ရိုက်ကြီးမပြောခြင်းလို့ဘာသာပြန်လေးပဲပြောပြီးတော့ဘာဟိုဘိုလ်ရှုသမင်နှစ်ခါတော့လုတ်တယ်ပေါ့เนาะသိရအဲ့ဒါတွေလုတ်တယ်ပေါ့ပြီးအများကြီးပဲညီလေးကဟိုတော်များများဟိုဖြစ်တယ်ပြီးကိုလေးတော့အဲ့လောက်မတွေးမိဘူးအင်းအဲ့ဒီရေးတဲ့လူနဲ့အဲ့ဒီ post တွေနဲ့လူနဲ့ comment ရေးတဲ့လူနဲ့အပြန်လန်ရန်ဖြစ်လိုက်သီးလားဘလိုဖြစ်လိုက်ဒီလိုဖြစ်လိုက်နဲ့အဲ့လိုတွေတော့ဖြစ်နေကြပြီပေါ့နော်တကယ်ဟိုအန်းကတကယ်ပေးရတော့မယ်ဆိုတဲ့ဟာကလုံးဝတေးကြနေပြီတေးကြနေပြီသူမျိုးဌာနဆိုင်ရာအကောင်လုံးကပေးပြီးွားပြီဟုတ်ပေးလိုက်ရပြီရရောပြီဌာနဆိုင်ရာရှိပါလေဓာတ်ပုံတွေအကောင်လုံးတက်နေပြီဓာတ်ပုံတွေတက်လာနေပြီအလန်တွေထောင်းပြီးတော့မှဓာတ်ပုံတွေတက်နေပြီအဲ့တော့ကျန်တာဘာဟာကျန်လဲဆိုတော့တိုင်းစစ်တာရုပ်တစ်ခုပဲကျန်အဲ့ဒါတော့သူကပြန်ထိန်းနိုင်နေဆိုပြီးလုံသေးတယ်နော်တကယ်ကောင်တယ်အဲ့လိုမျိုးအဲ့တော့တိုင်းစစ်တနာကျိုးတစ်ခုတော့မှာပဲတကယ်ဟိုအေအေကသူ့မှာစခဲ့တဲ့တမိုင်းကြောင့်လဲဒါဗိုလ်ချုပ်ထွန်းမြတ်နဲ့ပြောခဲ့ပြီးတာတကယ်ဟိုလက်နဲ့အင်ကနည်းနည်းလေးနဲ့နည်းနည်းလေးနဲ့စခဲ့ရတာပေါ့နော်စခဲ့ရင်ကနေမှာဒီနေ့ဒီချိန်မှာတကယ်ဟိုဟွာဖြစ်လာတဲ့အင်အားကြီးထွားအောင်သူ့မှာတခြားတိဆောက်ပြီးတော့မှာဒါစစ်ကောင်စီကိုရောက်အောင်တိုက်ထုတ်ရတာပေါ့နော်အဲ့တော့သူဟိုတော့ကကောင်းတဲ့အချက်တွေတွတ်တွဲရမယ်ဆိုရင်တော့တခြားနေမြေကဥပမာဒီကရင်ပြည်နယ်ဆိုလို့ရှိရင်လည်းဟိုတပ်မ99ကလာပြီးတော့မှာနော်ဒါအောင်သေးရဖြစ်လာပြီးတော့မှဒီမှာမြေရောသာဒေါနာတော်မှာမြေရောသာလာဖြစ်ပေးရတယ်ဟုတ်တယ်အပြီးရင်စကားက73ဟိုဘုံပြင်းဘက်ကနေမြေရောသာလာဖြစ်ပေးရတယ်အဲ့ဒီခါကျတော့တကယ်အဲ့စကား73နေမြေတို့တမ99နေမြေဒီရှမ်းတောင်ကလောတို့ဘာတို့တိုက်မဲ့ချိန်နဲ့ကြားတဲ့ကြောက်တက်တက်တာတာဖြစ်သွားဖြစ်သွားဘာမှအခုဘုံအဲ့ဖြစ်စရာမလိုတော့ဘူးလို့ပြောလို့ရတာပေါ့နော်ရှစ်ရှစ်လဲအတန်းပဲပေါ့ရှစ်ရှစ်ကကျောင်းဒါဟိုဟာပေါ့အနာစသိမ့်ပြီးပြီးချင်းဒါကရှင်ပြည်နယ်မှာတိုက်ပွဲတွေဖြစ်တော့ဒီဟိုကျွန်တော်အဲ့တော့ဆလောင်းဂုံးလို့ခေါ်တဲ့ဟာပေါ့နော်အဲ့ဂုံးကိုတိုက်ရတဲ့ချိန်မှာရှစ်ရှစ်ကစားက30ရောပါတယ်အခုအချိန်ထိအဲ့ရှစ်ရှစ်ကအဲ့မှာ3ရင်းလောက်ကြံခဲ့တယ်ပြောရရင်ဒါကမြွားပြီးမြောက်ပိုင်းမြောက်ပိုင်းကနေပြီးတော့အခုသွားရတာဟိုဟာကိုသွားရတယ်နောက်ပိုင်းကိုသွားရတယ်ဟုတ်တယ်ဘလို့မှအဆင်ပြေစရာအကြောင်းမရှိဘူးပြီးရင်ရှစ်ကအရန်ပန်းနေပြီပေါ့ကဒီကောင်နေအဲ့2021ကနေကဝင်နေရတယ်အဲ့ဘက်မှာဝင်ပြီးတော့သူကဒီဗမော်ဆေးရုံနဲ့အဲ့ရှေ့တန်းစစ်မြေပြင်ထဲကသူကအသွားပြန်ဖြစ်နေတာဟုတ်ကိုလူလာခောက်တော့ဘောနော်အဲ့သူကဒဏ်ရာရလိုက်စေုံပြန်လိုက်အဲ့နေပြီးတော့ပြန်ပြီးစေုံစင်းလိုက်အဲ့နေရာကိုပြန်ထွက်လိုက်အဲ့လိုပုံစံမျိုးနဲ့ဒီနှစ်ပေါင်းဒီလောက်နှစ်3နှစ်4နှစ်အလောက်ထိနေနေရပါဘောနော်ပြီးတော့အဲပုံမှန်ဆိုရင်သူကအရင်တော့သူအရန်ကြွကြွအောင်ကရှေ့ရှေ့ကဟိုဟာဟောအဲလိုက်ဇာဟိုတစ်ခုပဲကြံတော့တယ်ဘောနော်အဲလိုက်ဇာတစ်ခုပဲကြံတော့တယ်မင်းတို့ငါတို့တက်သိမ်းလာတာပါညာအဲ့ဟာအကြောင်းမလို့လဲသူကဒီတက်တွေကအကြောင်းသိတယ်ဆိုပြီးတော့သူကအဲ့နေမျိုးပြန်ထိုးလာအဲတကယ်ပြောရင်တော့အဲ့တော့အတိအမလားဘုံလိုက်စားကြံပြီးပြန်ဆုတ်ခဲ့ရတယ်ဒီကောင်နေအဲကြောင့်လိုက်စားမရပါဘူးဒါပေမဲ့အခုအင်အားကြီးကအဲ့လိုမျိုးပြန်ဖြစ်သွားအောင် KI ကပြန်ဖြစ်သွားတယ်ဆိုတော့ဟာကိုသူကတကယ်တမ်းသူတို့အချောင်းတိလို့ဆိုပြီးအဲ့နေမျိုးပြန်တိုက်ခိုင်းတာဒါပေမဲ့အခုကောင်နေကဘာဖြစ်သွားလဲဆိုတော့အဲ့ရှေ့ရှေ့ကကောင်နေကမတိုက်တော့ဘူးပေါ့နော်ငါတို့အရင်ကလည်းဒီလိုတိုက်ဘူးလေအဲပြီးရင်အဲ့လိုတိုက်တဲ့ခါမှာငါတို့လူတွေအများကြီးပဲတေရတယ်ငါတို့ရဲဘော်ရဲဘက်တွေအများကြီးတေရတယ်ပေါ့နော်ပြီးရင်ဘာမှမဟုတ်ဘူးဒီလိုပဲပြန်ပြီးကြီးထွားလာအောင်ပဲပေါ့နော်ငါတို့အမြင်မပြတ်နိုင်ဘူးဆိုတော့စိတ်ကြီးဝင်သွားဝင်သွားပြီးတော့အဲ့ဒီအခုတောက်လျှောက်ကသူတို့ဘာအောင်မြင်မှုမှမရဘူးဘလို့တိုက်တိုက်မရဘူးသူတို့ကျိန်းနေတာဒီလိုက်စားကိုကျိန်းနေကြလိုက်ဒါဘယ်တော့မှတိုက်လို့မရတော့အခုဆိုသူတို့တက်ရင်းနေတာကျိန်းကျိန်းနဲ့ကုန်းနေပြီအခုဆိုအဲ့မှာဘလောက်ကြံခဲ့ဟိုမှာဘလောက်ကြံခဲ့ဟိုဘလောက်သွားအဲ့လိုပုံစံမျိုးနဲ့ထုံထုံနေရတော့တော်တော်ကိုအခြေအနေဆိုးနေတာသူတို့ဆိုရင်လည်းဟိုဒါနောက်တန်းမှာဒါနောက်ချင်ရင်ရတော့ဘလောက်မှမကြံတော့ဘူးလို့သိရပြီးရင်အဲ့လိုမျိုးဘုခုနပြောလို့ပေါ့သူတို့ဟိုနေမီဟိုဟာဖြစ်တဲ့နေရာမျိုးတိုက်ပြီဆိုရင်ဒီတိုက်ဒီတက်တွေကဘာမှမလုံနိုင်တော့ဘူးဟုတ်တယ်ဘာမှမကြံတော့ဘူးလေသူကအဲ့လိုဖြစ်နေဟုတ်တယ်အဲ့တိုင်းမဲ့လေခုဒီတင်ငန်းညီနောင်ဆိုလို့ရှိရင်လေဒါဟိုတစ်ခေါက်ပြောခဲ့ဘူးပဲသူကအဲ့တက်ကတင်းရင်မှုတွေကဟိုဒီချမ်းမြောက်လာရှိုးဘက်မှာအဲ့တုန်းကရှိတယ်ဟုတ်ဒါပေမဲ့နောက်တန်းဌာနချုပ်ကြီးက355တို့356တို့ကြာသွားပြီဟုတ်ကြာသွားတော့တင်းရင်မှုကတော့ရှိတယ်တက်ကမရှိတော့ဟုတ်အဲ့တင်းရင်မှုက
လူကူယာမဟာတိုင်မှုဖြစ်နေလို့ပေါ့တွားပြီးတော့မှအမှန်တကယ်သူတို့ဒီလိုမျိုးဒီမြောက်ပိုင်းသုံးဝက် AAC လေးပြန်ပေးမလားပေါ့ပြန်ပေးရင်အဲအဲ့တိုင်မှုကသူကသူ့နေရာသူပြန်လာပြီးတော့မှယာမဟာပြန်ရပြီဌာနဆိုင်ရာတွေတော့ဖွဲ့ထားတာဌာနဆိုင်ရာဖွဲ့ပြီးတော့မှသူကသူအတင်းစုဖွဲ့ထားတာပေါ့အဓိကဟိုပြောရမယ်ဆိုရင်ကြီးကခွေးတို့ဘောကဝင်နေတာခွေးတို့ဘောခွေးတို့ဘောဝင်ဒီကလူတွေကခက်ခက်ခဲခဲနော်ခုတ်တွင်ရှင်းလင်းပြီးတော့မှထောက်ထားတဲ့လမ်းကိုဟုတ်တယ်အဲ့ဒီနေရာကိုသူတို့ကခွေးတို့ဘောကနေပြန်ဝင်ပြီးတော့လိုချင်တယ်ဆိုတော့ကိုယ့်အဆင့်ကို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 ဝါဖြစ်ကြည့်ပေါ့အဲ့တော့ဟိုမနေ့ကပြောခဲ့လို့ဒီဒီဟာကြီးကလွယ်လွယ်တဲ့ဘယ်သူကရော့ယာမခါကြီးပြန်ယူပါလို့ဘလူကပေးမှာပေးမှာဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်အဲ့လိုမျိုးဖြစ်နေတယ်လို့ပေါ့သူတို့ဘက်ကတကယ်ဟုတ်အခုအန်လည်းပဲဒီတိုင်းပဲသူတို့အချိန်တန်လို့ရှိရင်အဲဒီဟိုမှာဆိုလို့ရှိရင်ဘောမတယောက်ကဗာရေးထားလဲဆိုတော့ဒီငါတို့ဒီစစ်တပ်ရဲ့ဒီဟိုတွေပေါ့ဌာနချုပ်တွေပေါ့နော်ဌာနချုပ်တွေကိုဒီလောက်ကြီးအလုတ်ခံနေရတာပေါ့နော်ဌာနချုပ်ဒီလောက်ကြီးအလုတ်ခံနေရတိုင်းသားလည်းနဲ့ခိုင်နေရဲ့ဌာနချုပ်တွေကိုအာသွားပြီးတော့မှတညာလုံးသွားဘုံကျဲပါလားပေါ့နော်ဒေရင်နဲ့တညာလုံးသွားဘုံကျဲကြီးပါလားမနေ့ကြလို့ရှိရင်ဟိုဟာဗာလဲတချင်းတော့သူကတချင်းစာသားလေးပါရေးထားတယ်ဗာငိမ့်ငိမ့်ငိမ့်ပိုင်းကင်းထဲမှာပျော်မွေ့မယ်ဆိုပြီးတော့လဲဟိုနေပြီးတော့ချက်ချင်းရောက်လာလိမ့်မယ်အလောင်းနုံရင်စစ်တပ်ကိုတိုက်မစားဘူးဟုတ်တယ်မလားဟုတ်တယ်အိုင်းသားလည်းနေမင်းတို့ဖေလိုများမှတ်နေတယ်အဲ့ဒီတနေရာထဲမှာဌာနချုပ်ကြီးဒီနေရာကြီးပါဆိုပြီးတော့ထိုင်နေတဲ့တိုင်းသားလည်းနဲ့ခေါင်းတော်ဘယ်တော့မှမရှိဘူးပြီးရင်လေးချောင်းပြက်ကူတလောက်တုံးနေတာကိုဘာမှမသိပဲရှိမှာအဲ့ဒါကိုသူကဗာပြောသေးတယ်ဆိုတော့ Google မှာရှာကြည့်လိုက်ကွာလေကလေးတော်ရှာတတ်တယ်တိရတိုင်းသားလည်းနဲ့ကန်နေဌာနချုပ်ကြီးကိုဆိုတော့အဲ့တော့မင်းတို့အဲ့လိုအတွေးတွေနဲ့စစ်တပ်ကိုထောက်ခံနေခြင်းရပဲအဲ့စစ်တပ်ကြီးကကြောက်ကိုကြာချိုးမှာမင်းတို့ကောင်တွေမင်းတို့လိုကောင်မျိုးတွေရှိနေလို့အဲ့ဟိုချိုးတဲ့ကောင်ကလည်းညံတိန်နေပြာဟိုလည်းညံမမီဘူးဟောကကောင်းတဲ့ညံမီမင်းတို့နှခမ်းပဲချင်းမီးမုံနေတာတော့တော်တော်ကြီးတော့ကြည့်လို့တော့ကောင်းတယ်လို့ပြအဲ့သူတို့ comment တွေဖတ်ပြီးတော့မှထိုင်ကြည့်နေရတယ်မနဲ့မနဲ့ဆိုအဲ့ဒါလေးထိုင်ဖတ်လို့ရှိရင်မဆိုတနေ့တာမောပြည်နော်စိတ်ရှင်လဲလဲတို့ပြောမောတီရတဲ့ဥမျိုးနေပြင်းဟိုကဒါတက်တွင်းမှာရှိတဲ့ဒါမိသားစုတွေလည်းပြောကြတယ်နော်ဒါအခုဇနီးများတွေပေါ့ဘုံကတချို့ကြတော့လေဒီစစ်သားရဲ့မိမဖြစ်ရတာစစ်ဘိုးရဲ့မိမဖြစ်ရတာကိုသူကတော်တော်လေးဂုဏ်ယူကြအမအဲဗာလေဘုံဘူးကတော့ဘိုးကြီးကတော့အဲတိုင်မှုကတော့အဲ့လိုမျိုးခေါ်ခံရတာကိုသဘောကျပြီးတော့အဲ့ဒီကဘာမှမဟုတ်တဲ့လုပ်ပိုင်ခွင့်လေးတွေသူများကိုလက်ညှိုးထိုးပြီးခိုင်းတဲ့အခွင့်အရေးလေးတွေရတာကိုတာယာနေကြတဲ့သူတွေလည်းရှိတာပေါ့နော်အဲကြအဲ့လိုဟာတွေကတော့ဒီလိုမျိုးဖြစ်တာကျွန်တော်ကမတနာဘူးပေါ့နော်အဲဒါမဲ့ဟိုတချို့ကြတော့တကယ်နုံနုံအားအားလေးရှိတကယ်စိတ်ရင်းကောင်းတဲ့သူတွေလည်းရှိတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒါစီယုံးတဲ့စကားပြောတာပါဒီချိန်မှတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့ဟိုတိုက်မဲ့ဟာတော့တိုက်မှာပဲပေါ့နော်ဒါမဲ့အခုလိုမျိုးကြီးဆိုရင်ဒါသူတို့အတွက်လည်းနေနေထက်တွက်ကြည့်ရပါတော့။ဘာလို့ဆိုတော့အခုဒီထုတ်ပြန်ချက်တွေကိုအခုဒီမှတ်တမ်းမနေဓာတ်ပုံနေဗီဒီယိုတွေကိုအေးအေးကထုတ်ပြန်မှတာသူတို့ကသိရတာ။စစ်တပ်ကသူတို့မပေးသေးဘူး။ဟုတ်တယ်။အပြင်အဲ့လိုမျိုးသူတို့ကိုအဲသေးပြီလို့လည်းမပြောဘူး။အဲပျောက်ဆုံးလို့လည်းမပြောဘူးသူကဘာမှကိုသတင်းမသိရဘဲနဲ့အမောင်ချခံတာ။အရင်တော့ကဒါတခုသွားမိရဆိုသူကသေးပြီ။ဘာညာအဲ့လိုမျိုးပြောတာရှိရဘုံက။ဆက်ဟိုဟိုခန်းစားခွင့်ဘာညာပေးပြင်သူကနှင်ထုတ်မယ်ပေါ့နော်။အခုကျအဲ့လိုမဟုတ်ဘူး။အဲ့တက်တွေထဲမှာပါသူတို့ထိန်းတာ။အထင်းထားပြီးတော့သူတို့ယောက်ျားတွေနဲ့သူကအဆက်အသွယ်မရဘဲနဲ့သူကအခုရှေ့တန်းမှာပဲရှိနေသေးတယ်လို့အခုထိပဲအသက်ရှင်နေသေးတယ်လို့အဲ့လိုမျိုးကြီးလှုပ်ထားတာနောက်တန်းမှာလုံးဝအကုန်လုံးထွက်သွားလိုက်မှာဆိုလို့ဟုတ်တယ်အဲအခုအဲ့လိုပုံစံပြန်ဖြစ်သွားပြောင်းပြန်ဖြစ်သွားအဲ့ကြောင့်အခုဒီလိုထုတ်ပြန်ပြီဆိုမှသူတို့ကသိရတယ်သိရတော့ကြတော့အခုဆိုရင်ဒါသူမကြည်မနဲ့တွေဖြစ်ကြရပါတော့အင်းကဒီလောက်ရောက်နေရရာနဲ့ချီတဲ့အင်းကအခုလိုမျိုးကိုလိုပက်လက်တွေဖြစ်သွားတယ်ပုတ်စောတွေတော့နန်လို့ရင်ကောင်းတန်းတွေတော့ကြာအဲ့လိုမျိုးဖြစ်နေရကိုသူတို့တွေအခုမှသိရတော့ကြတော့မကြည်နဲ့ကြောက်မကြီးနဲ့ဖ ೇನೆ တက်တွင်းမှာဒါစူပူမှုတွေပါတွေဖြစ်နေရရှိတယ်အဲအဲအကြောင်းမလို့ဒါသူတို့တွေကိုတက်ပြင်ထွက်ခွင့်တွေပါတွေအစားပိတ်လိုက်တယ်ဗောနော်ပိတ်လိုက်တယ်တကယ်တကယ်တမ်းပြောရင်အခုလို့ဖြစ်တော့သူတို့ဘာတက်နိုင်လဲဆိုဘာမတက်နိုင်တော့လို့ပေါ့ယောက်ျားလည်းတည်သွားပြီအတက်ကလည်းသူကတည်သွားပြီဆိုပြီးတော့ဒီလိုမျိုးစူပူမှုဖြစ်လို့ဆိုတော့ဟိုကဘာလုပ်လဲဆိုတော့မထွက်နဲ့ဘဲမှမသွားနဲ့ဘာမလုပ်နဲ့ဘာမှမဝင်နဲ့ဆိုတော့ချုပ်ချယ်မှုတွေဖိနှိပ်မှုတွေပဲလာတယ်သူတို့ယောက်ျားတွေပြန်ရှင်မလာတော့သူတို့မိသားစုတွေပြန်မဆုံတော့ဘူးဗောနော်အဲကြောင့်အချိန်မီလေးဗောနော်ချိန်မီလေးကျွန်တော်တို့ဒါအမြင်မှန်ရအောင်လို့နည်းနည်းလေးတိုက်တွန်းစေချင်တာ။နည်းနည်းတိုက်တွန်းချင်တာလေ။ तू ကပြီးလို့ရှိရင်အဲ့ဒါကအဲ့ဒီခါကဘာကြောင့်ဖြစ်လဲဆိုတော့ तू ကတင်းင်းနေဆိုရင်ဟိုဘယ်လိုပြောရမလဲဆိုတော့တင်းင်းဌာနချုပ်တစ်ခုကညီလေးကတင်းင်းဌာနချုပ်ဖွဲ့ကြည့်ပြီဆိုလို့ရှိရင်အုပ်ချုပ်မှုဆောက်ဦးလူနေဆောက်ဦးဒီအဆောက်အဦတွေပြီးတော့လေ့ကျင့်ကွင်းတွေဒီဟိုတန်းစီကွင်းတွေဘာတွေအကုန်လုံး तू ကဟိုဘာဖြစ်ဖို့တွေ तू ကတက်မြေတိန်းစီရေးမှာ तू ကတက်မြေတိန်းထားတာက तू ကအနည်းဆုံးကျင်းတယ်ဆိုတော့တက်ကဧက100တော့ရှိတယ်။ဧက100တော့ရှိအဲ့တော့ဧက100ကို तू ကစစ်တီ
သူတို့နောက်တန်းမှာကြံခဲ့တဲ့စစ်တီအင်အားနဲ့ပေါ့နော်စစ်တီကသူကဘလောက်အများဆုံးကြံခဲ့တယ်30နဲ့40ကြားဟုတ်တယ်ဟုတ်တယ်ဒါတော့အဖိုးကြီးတွေပါတယ်ဒါတော့ဦးနာကျိုးကန်းနဲ့အီးအေးတွေပါတယ်ကျိုးစုဆန်အီးတွေပြီးအီးအေးတွေတချောင်းပြတ်တို့ဘာတို့အဲ့လိုမျိုးမျက်လုံးမကောင်းတာတို့တချို့ဒီယူတဲ့ဟိုဟာတို့ဘာတို့အဲ့လိုမျိုးတွေပါတာဖြစ်တယ်တဲ့သူကအကောင်းကဘလောက်လောက်ပဲရှိရတော့တကယ်ပြန်ပြီးတော့တိုက်နိုင်ခိုင်းနိုင်ရတက်ကြကြီးစည်းရိုးဘာတို့လူငယ်လူရွယ်တွေရှိမယ်ပေါ့နော်အဲ့ဒါလောက်ပဲရှိမယ်ဆိုတော့သူကဘိုကင်းရှိမယ်ဟုတ်သာသာကြတဲ့ရှိမယ်လူ20ဝင်းကျင်လောက်ကပဲဒီနေရာပြန်ပြီးတော့မှခံတိုင်းနိုင်ခံတိုင်းနိုင်တာခံတိုင်းနိုင်ဆိုတော့ဧကတရာဝင်းကျင်ကိုလူ20ခံတိုင်းနိုင်မဲ့လူ20ဆိုလို့ရှိရင်တယောက်ကို9ရိတ်ကတမေးအဲ့9ရိတ်ကထဲမှာတနတ်လက်နဲ့လူတယောက်နဲ့သူဘယ်လိုလုပ်ပြီးတော့အဲ့ဒီ area ကိုလုံချုံမှမထိနိုင်ဘူးနော်မထိနိုင်တဲ့ခါကျတော့ तू ကဘာလုပ်ရလဲဆိုတော့ဒီယောက်ျားနင်းယောက်ျားရှိတဲ့မှာတိုက်ပွဲကြပါပြီဆိုတဲ့မိန်းမကလုံးဝစိတ်တက်ကြွားပြီးရတယ်သူတက်ပြင်းကိုထွက်တော့မှာအသူသူ့ရဲ့ယောက်ျားရဲ့ခန္ဓာကိုယ်နေရလာတဲ့အခါကျရင် gradually တို့ပင်စင်းတို့ရလာတဲ့အခါကျရင်ကျမကိုဘယ်ဘန်ကိုပို့ပေးပါဆိုတော့သူလိပ်စာကိုပေးပြီးွားတာနဲ့ तू ကလစ်တော့မှာလစ်ပြီအဲ့ဒါဆိုလို့ရှိရင် तू ကအင်အားနေွားပြီအင်အားနေွားပြီခံတိုက်လို့မရတော့ဘူးဆောနာယောက်ျားလေးပဲတိုက်မယ်ဆိုလို့ရှိရင်အဆင်မပြေဘူးအားကြောင့် तू ကမိန်းမနဲ့ကလေးတွေကို तू ကအမှန်တကယ်ကြုံရရအစ်စ်ပါဆိုတော့တကယ်ဟိုတုန်းကသဘောမပေါက်ခဲ့ဘူးပေါ့နော်။ဘာလို့လဲဆိုတော့တက်တွင်းစီလုံးညီညွတ်ရဲ့အတွက်အမျိုးသမီးရဲ့တဒါဒါဝိုင်းပြီးလှုပ်တယ်လို့မြင်ခဲ့တာပေါ့နော်။ချင်းနေခံခဲ့ရတာပေါ့။ဒါပေမဲ့တကယ်ဒီနေ့ဒီချိန်မှာကျတော့တကယ်ကြုံရရအစ်စ်ပါသူတို့အဲ့ဒီမှာကလေးတွေကိုပါသူကစစ်ပညာရေးတင်လက်နက်ပေးလက်နက်ပေးပေါ့။ပြန်ရဆိုပြီးတော့လှုပ်တယ်နော်။အဲ့တော့ဒီလိုမျိုးစဉ်းစားမယ်ဆိုလို့ရှိရင်မင်းတို့ယောက်ျားကိုဆက်ပြီးတော့မှတာဝန်ထမ်းဆောင်စေချင်လားမထမ်းဆောင်စေချင်တော့ဘူးလားထွက်ခိုင်းရမလားမထွက်ခိုင်းရဘူးလားဆိုတဲ့ဟာကဒါကအပြည့်အပေါ်နေပြီအဲ့တော့အမှန်တကယ်ဟိုကိုတခါပြောခဲ့လို့ပဲ CDN ဆိုတာကသူကမိသူတူတူတောက်တိုက်တွန်းချက်မပါပဲနဲ့ဒီဟာကမတရားမှုပါလားလို့ကိုကိုတိုင်သိပြီးဆုံးဖြတ်ခြင်းက CDN ပဲအဲ့တော့သူ့ကိုလက်နဲ့အင်အားနဲ့ pressure ပေးကမှဘက်ကူပြောင်းတာတို့ကျွန်တော်နှစ်ဖူးမှန်တော့မှာဆိုလို့မပြစ်ပါနဲ့သူအလံပြူထောင်တာတို့ပြီးကြီးတန်းကုံသွားလို့နောက်ဆုံးကြမှာစစ်တုံးပန်းဖြစ်ဖမ်းမိတာတို့ဒါမျိုးတွေကဘတော့မှတော်လှန်ရေးဘက်တော်သားအဖြစ်လုံးဝကိုပြောင်ပြောင်တင်းတင်းဖြစ်လာတဲ့အကြောင်းမရှိဘူးပေါ့နော်နောက်ွယ်ကဖျဲသီးရမှသူတို့လည်းအားကိုးရသေးတယ်ဟုတ်တယ်သူတို့ကကိုရီကိုဥယင်စော်မဲ့ကောင်တွေမဥလို့သူတို့မတားလို့ဒါပဲနောက်ဆုံးမှသူတို့အလံမြူပြလိုက်ရတာအရှုံးပေးလိုက်ရတာအဖမ်းခံလိုက်ရအဲ့တော့မိသူတူရောတိုက်တွန်းချက်မှမပါဘဲနဲ့ CDN ဆိုတဲ့နာမည်ခံယူပြီးတော့မှလာခြင်းနဲ့ဆိုရင်တော့ဒီအချိန်လေးတွေကိုဒီအချိန်လေးတွေကိုပေါ့ကိုစဉ်းစားဆုံးဖြတ်ပြီးတော့မှလာခဲ့ပါလို့ပဲဖိတ်ခေါ်ချင်တာပေါ့ဒီကအားတော့ဒါကျွန်တော်တို့ကတော့အမှားအမှန်ပြင်တကယ်မြေပြင်အခြေအနေမှန်ဒါမျိုးလောက်ကိုပဲကျွန်တော်တို့ကရှင်းရှင်းလင်းလင်းဖြစ်အောင်ပြောပြပေးတာပေါ့နော်သူတို့လက်ရှိခံစားနေရတဲ့ခံစားမှုတွေကလည်းတကယ်အစ်စ်မှန်နေပဲကိုတိုင်းအတိဆုံးပဲလေနော်အဲ့တော့ကျတော့ကိုဘာလုံးတင်လဲဆိုတဲ့ဟာကိုဒီချိန်မှာရဲရဲတင်းတင်းဆုံးဖြတ်ဖို့လိုပြီးဆိုတာကိုကျွန်တော်ဒီနေ့ကနေပြောချင်တာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ဗျ